မေတ္တာကြီးလည်းပြောကြပါလေမင်္ဂလာပါခင်ဗျာပြည့်ရခတိငြိမ်းကြပါစီလူသားအားလုံးမင်္ဂလာပါခင်ဗျာပြည့်ရခတိငြိမ်းပါစီလို့ပဏာမခါရဝါပြုပြီးလူခွန်းဆက်တာလိုက်ပါလေစကားပြောနေတာကြာပြီခေကြီးတခေလုံးအောင်တော့အောင်းအင်းပြီးတော့တိခဏနေရတော်တော်ကူအောင်းအောင်းပြီးတိခဏနေရဘကကြီးလေကိုဘကကြီးတခေလုံးတိတ်ပြီးတော့တောင်းတန်းတောင်းချမ်းဘူးစုပစံနေကပလူသားအားလုံးနှိမ့်ဆက်ထဲမှာဘာပြရပုံတကလည်းခံလိုက်ရနှိမ့်ဆက်ခြင်းအခုတော့အချိန်ကြီးကောင်းနေပြီဆိုတော့ဖြတ်တန်းပြီးတော့နှုတ်ပိပြီးနေခဲ့ရတယ်လေပြောခြင်းလာတယ်ရင်ကတုံးရေနှင်းနဲ့ကြတယ်လို့တိတ်ပြောခြင်းလာတဲ့ခါမှာပြောခြင်းရတာကိုအခုလာမိတဲ့တမီးတို့ကိုဒုတိယမင်္ဂလာပါလို့နှုတ်ဆက်ပါတယ်ဘေးရန်ခတ်သိမ်းညီညာပါစေတမီးတို့ရေပရိသတ်ကြီးနဲ့လူသားအလုံးနဲ့တူနော်ဘဝကိုအမှုပညာဖြတ်သန်းလာတဲ့အခါမှာဘဝကိုဘယ်လိုဖြတ်သန်းလာကြလဲဒါလေးတွေသိရင်ကြတာတော်တော်များလေပြောလဲပြောခြင်းပါတယ်စပြောရမယ်ဆိုလို့ရှိရင်တော့85 84 85 86လာမှာဒီလောကလေးကိုအမှတ်တွေရောက်တာပေါ့တော်တော့ကူအမှတ်မှတ်တင်ရောက်တာမထင်မှာဖဲနဲ့အဲ့ဒီ45 84 85လောက်မှာအလုတ်ကင်မရှိဘူးတတ်တယ်ပညာလည်းမိဘတွေကလည်းကုန်တယ်မျိုးစီရောက်နေမျိုးတွေမတော်ဘူးဘာလို့စားမလဲမသိဘူးငတ်နေတယ်အဲ့တော့ကြီးကြောင်မူကြောင်နဲ့တရားနှစ်ချင်းကြီးဘူးတယ်ပါဠိကြီးဘူးတယ်လူစီကလည်းအဲ့ဒီချိန်တော့ဘာလမ်းမသိမှာအဖေဆိုင်မှာအခုဓမ္မတွေစုံနေရုပ်ရှင်ဂီတတပင်းအလုံးစုံတာစာပေဓမ္မအလုံးစုံနေတယ်မှာသွားထိုင်အဲ့ဒီမှာထိုင်တော့ဘယ်လိုမှမသိဘူးတော့ကြောင်ခဲ့တာဘုန်းကြီးကတော့ယူချောင်မှုကြောင့်ကြောင်ခဲ့တာလူကြီးတစ်လုံးနဲ့ဒီမှာနော်ဘီနီတပ်ပုံတစ်ခုနဲ့ဘီနီတပ်ပုံအကျန်းကြီးသူများတွေကထင်းနေကြပြားဆရာလူစာပေဓမ္မလူဘောဝဓမ္မလူမဟုတ်ဘုန်းကြီးကငတ်နေလူအင်းလေတရားမရှိဘူးအဘွားတပ်ပုံနဲ့လာတာဒီဘောလီတူနေအားစားဘလူးမလည်းအယုံပြီဘလူးမလည်းမသိဘူးအဲ့ဒီရလာတယ်အဲ့ဒီရနေရောမှာခုနကာပြားနှစ်ယောက်နေပြီးတယ်သူတို့အီးမေးလ်ဆင်းကိုပြန်လဲထူဆောင်မှုဆိုတာဒါတော့မင်းမလာတို့တိတ်နာမည်ကြီးခဲ့လဲ electronic machine DIY ဆိုတာအဲ့ဒါကြီးကသူတို့အချိန်ကြီးကမညီညွတ်လို့ဖျက်သိမ်းလိုက်တဲ့ခါမှာနောက်တစ်ဖွဲ့ကတယောက်ကလူကျင်တယ်ပြန်လို့မယ်ဆိုပြီးတော့စူးစောင်းနေတဲ့အချိန်တယောက်ကထုတ်လို့သူအာသာလို့ခေါ်တယ်ဘူကာပြားတယောက်က electronic machine e-machine DIY မှာတကယ်ဂီတာမှုပေါ့နော်သူက Pierpont Morgan လို့ခေါ်တယ်သူတို့နှစ်ယောက်နဲ့အပေါင်းအသင်းဆက်တက်မိပြီးတော့အဲ့ဒီလောကလည်းမထင်မှာပဲဝင်လာတာပေါ့နော်နောက်ဘူဝန်နဲ့တည်တယ်ကြီးတယ်သူတို့အားလုံးစူပေါင်းပြီးဆောင်ရွက်ပြီးတော့ဒီချင်းနေထုတ်ကြမယ်ဆိုတဲ့အခါကျတော့ဟုတ်ကလေးပါမလားဆိုတော့အဲ့ဒီဘူဝန်တချင်းကိုသူဂီတာလေးခေါက်နေတာကိုဒါကြောင့်အကျယ်တော့ကတော့အများကြီးပြောခဲ့ပြီနော်လူတို့ရှင်းပြောနေသူဂီတာလေးခေါက်နေတယ်ကျွန်တော်ကပြီးမှဂီတာလည်းမတီးတတ်ဘူးပမာလေးစီဝါနားလည်းဘာမှမတက်ဘူးစီးလည်းမတီးဘူးဝါလည်းမတီးဘူးပညာရှင်များလည်းမီးရောက်မယ်ဝါနဲ့စီးလားစီးနဲ့ဝါလားဝါနဲ့စီးဝါနဲ့စီးပဲနားရကြတယ်ဒါနဲ့ပြောတော့စီးနဲ့ဝါစီးနဲ့ဝါကဲဒါလေးခဏထားလိုက်နောက်ပိုင်းရှင်းနေကြအောင်နော်ဆိုတော့အဲ့ဒီကောင်ကဘာလုပ်နေလဲဆိုတော့ဘာလည်းပြန်စာအုပ်တုတ်ပါလာလည်းပြန်တယ်ဘူးအင်္ဂလိပ်စာလည်းမကျွမ်းကျင်ဘူးအင်္ဂလိပ်စာမကျွမ်းကျင်တာမဟုတ်ဘူးဗမာစာလည်းမနှမ်းဆက်ဘူးတို့တော့ခတ်တီနဲ့အလုပ်ကံမရှိတော့ဗမာလူပြန်လာလေလူတယောက်တည်းကပြန်လာတယ်တချင်းစရာပြန်လာတယ်လူလူတန်းလန်းဖြစ်နေတယ်အဲ့ဒါလေးဝိုင်းပြီးတော့ပြန်လာတာလေးကိုအချောတက်ပြီးတော့ဆိုတော့လာပြီးတော့ခေါ်တာနဲ့ဆိုင်ဆရာကြီးတယောက်နဲ့ပတ်သက်ပြီးတော့ခေါ်တာနဲ့ဝင်ရေးပြေးနဲ့ဘူဝံဂီတာတီးနေတာတွေ့တယ်အဲ့တိုက်ခါလေးတယ်ဒုတိယနဲ့ဟာလေးကိုဒီဘက်ကမြေတော့သရီသားအမှုပညာတက်ခံပါတော့လိုက်ပြီးအတန်ထည့်ကြည့်တယ်ကိုလုံနေတယ်အလူကမလို့လိုက်ထည့်ထားတယ်ဒီကင်းလောက်ကြတော့ဘာနဲ့ပဲတီးနေတယ်သူတချင်ရေးပြပေးနေလူစောင့်နေတာအဲ့တော့ကျွန်တော်နဲ့မလာသေးဘူးလားဆိုတော့မလာကြဘူးမိကုနာခေါင်းနေတာဘာလဲအဲ့တော့ကျွန်တော်စူချင်းတချင်းလေးခေါင်းနေတာစူချင်းသားလူကုနာထည့်ထားစားလိုက်ပြတိတ်ကြိုက်သွားတယ်အဲ့ဒီချင်းမှတ်မှတ်ရပဲဒီလိုချင်းပြရစာကြီးလဲဆိုတော့
သူ့နာမည်ကတိုနီဟန်လီတဲ့လူကတဲလာမသိနာမည်ကြီးတာပေါ့ဟောရဲလေဒါနဲ့ကျွန်တော်ကမသိဘူးသူဒါဆိုပြီးဒီလောက်ရှိနေဆိုတော့အဲ့ဒါစူကြည့်စမ်းဆိုတော့သူတိတဘောကြသွားတယ်အဲ့ဒီချင်းကဘာလဲဆိုတော့ပေါင်လာရင်ပူဇာမေခွေလူပြခင်ရဲ့နှွက်လို့ဆိုတော့အာတိတ်မိုက်တယ်မိုက်တာအာတော့ဆိုတော့ကိုတော်တော်တည်နေဟာကျွန်တော်ဒီချင်းစုမိတယ်ဟိုကောင်ကြီးတချင်းကြီးလာမိတဲ့အခါမှာခင်ဗျရေးလို့ရရေးစားပါတယ်မိုက်တယ်ဗျာမင်းပစံဘယ်လောက်ပြီးမလဲဟာဘယ်ရမလဲတဲ့ခင်ဗျနာမည်လေးမရှိဘူးတဲ့တိလားဟာမရတော့မရေးဘူးကွာလေအဲ့ဒီကာလမှာအင်းကိုစီးဖို့တဆေပြဖို့ပုံနကမရှိဘူးဘလို့မရှိဘူးအဲ့ဒီပစံတိလားငွေချောင်းပဲပြောလေအခုညီလေးအခုလေးပတ်တဲ့ငွေချောင်းပဲပြောတယ်မာနာပြောရင်ဗမာလူမျိုးတို့ထုံတာတိုင်းချမ်းသာပါဟုတ်တယ်ဘုရားဘာသာမာနာပြောရင်ချမ်းသာပါစေမာနာပြောရင်ချမ်းသာပါစေမာနာပြောတယ်လေငွေလိုချင်တဲ့အချိန်ငွေပြောတာပေါ့အနုပညာလမအနုပညာပစံလူချင်တာပေါ့ကုလီထန်းတဲ့လူကုလီထန်းတဲ့ပစံလူချင်တာပေါ့စကားလမစကားအဲ့ဒါမှန်တဲ့စကားကြီးပုံကပြောတဲ့ခါတိရိုင်းသွားတယ်ငါအနုပညာကြီးပေးလေကွာဆိုတော့ဟာတိရိုင်းသွားပါလားလောကကြီးကအဲ့ဒီကစားတိတာပဲမပေးဘူးလေမပေးလည်းမရေးဘူးကွာလေအဲ့ကောင်နေအပေါင်းတိမလုပ်တော့တို့တော့အခုတော့ပန်းဟိုမှာအနိမာကိုရဲလွင်ရှုံသွားစားပြီနော်သူသူနဲ့လဲအဲ့မှာသူတို့နဲ့စမ်းပြီးတိကြတော့ပေါ့ဖွဲ့စည်းပြီးတော့ဇီးတစ်ခုထုတ်မယ်အလို့ထနေမရှင်းဆိုရဲဒီဝိုင်းကိုထူထောင်မယ်ခင်ဗျားရေးမလားရေးမယ်ရေးမယ်ရိုးမရေးဘူးကဘယ်လောက်လောက်ကထောင်ကားလောက်ကိုဝင်ကျွန်တော်လဲသူတို့လည်းမတတ်နိုင်ဘူးထောင်ကားပစံထောင်ကားမတတ်နိုင်ဘူးအဲ့ဒါရှယ်ယာလူတွေရေငါ400ထည့်မယ်ဘယ်400ထည့်မယ်အဲ့400လည်းမရှိဘူးအလုကမရှိတော့400ဆိုတော့တော်တော်များတာเนาะဒီနေ့မမရပြောခြင်းနေကျွန်တော်နေ့အဲ့ငငယ်လေးတွေကလာပြီးတော့ငှက်နေတဲ့အချိန်မှာကျွန်တော်ကနေတဲ့အချိန်မှာလာလာပြီးတော့เนาะညီကိုရင်းတမျနေတကယ်နေခဲ့တဲ့လူငယ်တယောက်ရှိတယ်သူကဒီနေ့ဒါရိုက်တာဒီအေးလွင်ဒီနေ့ပုံနကရဲ့ညီအရင်ဒီလိုပြောတယ်သူခြေနဲ့တယ်အကူကဒီနေ့ပုံနကဖြစ်ရင်ကျွန်တော်ကဒီရေးလွင်ဆိုတော့ဒီနေ့တော်တော်လေးအများကြီးအလုပ်လုပ်နေပြစ်တိခကြီးတစ်ခုမှဖြတ်သားပြီးတော့တော်တော်များအလုပ်လုပ်နေတယ်ဒါတတယောက်ဖြစ်နေပြီပေါ့နော်ကျူရှင်တတယောက်ဖြစ်နေဒါကတပိုင်းပေါ့ခုနကလူစုပေါင်းဆောင်လို့တည်း400အဲ့ဒီဒါတဒီရေးလွင်ကပတ်စံချီးတာ200ရဲလွင်ကချီးတာ200အဲ့ဒီ400နဲ့ပုံနကရှယ်ယာဝင်ပြီးတချင်းနေရေးတယ်ရေးတဲ့အခါမှာခင်ဗျားအစီအကျရေးဘောဒီချင်းဆိုအဲ့တော့စီရိုတချင်းကိုမိမိလက်တချင်းလာနားထောင်မှုရယ်စူပိုင်တချင်းတပုတ်တပုတ်နားထောင်မှုရယ်ချင်းချင်းပြောမကြိုက်ဘူးအဲ့တော့လုံးဝမကြိုက်လက်မခံကျွန်တော်ကပါတဘောကြတယ်ဇန်နဲ့ချစ်စီတဘောကြတယ်နော်နောက်ပြီးတော့ကိုတန်းလိုက်တချင်းတဘောကြတယ်ဆိုရင်တော့မိန်းကလေးတွေကဆိုမမကြီးတချင်းတိတ်တဘောကြတာပဲအဲ့လိုနှလုံးသားကြီးနဲ့နေတယ်မြန်မာမှုနှလုံးသားကြီးနဲ့ဆိုတော့မြန်မာမှုတိုက်ပုံကြီးဝှက်ပြီးတော့အဲ့လိုနေတယ်ဆိုတော့ဘယ်လိုမှတအားသာတာမဖြစ်ဘူးဒါနဲ့သူတို့ရေးခိုင်းတာလေရေးတဲ့အခါကျတော့မင်းတို့ရေးခိုင်းတာလေမရေးဘူးငါ့ဘက်ကရှာမယ်စတီရိုချင်းဘယ်လိုရေးတတ်မလဲဆိုတော့ကိုမင်းနာကဟိုမှာအဲ့ဒီဘူဘန်တချင်းလာရေးနေတဲ့ကောင်အုပ်စုကြီးတော့မေးကြည့်ရတယ်အခုရင်းအခုအတန်ထည့်နေတာဘယ်လိုလဲအုပ်စုနေတော့ဟာမမြင်ဘူးတိတ်တော့တိတ်နာမကြီးရဲ့ပေါ့ဗမာတချင်းကြီးရပါကောင်းတယ်တယောက်ကပြီးတော့ပတိမောင်စင်းသူအာသူလည်းကြောက်ပြီးတယ်သူကြောက်တာသဘောကျတယ်ဘာကျတယ်ဆိုတော့ယူဇနာဘင်းနဲ့ပဲကျိုးပါအဲ့တော့ဒီတိကရီကြီးဖြစ်သွားတယ်အာဒါစီလိုရှင်ဒါကြောက်တော့ကောင်းတာပဲပေါ့နော်အဲ့လိုသဘောကျသွားတယ်နောက်ဒီဘက်ကိုလင်းလွင်ဟာကိုလင်းလွင်ဟာကိုလင်းလွင်ကအဲ့စီလိုချင်းမှဂျီရောမမလန်ဂျီရောပေါ့တော်တော်လေးဆိုတော့အဒီလူကြီးပဲဗာဒီကောင်ပဲဘာညာပေါ့အဲ့လိုတော့မြင်ဘူးလားမီးလည်းမီးဘူးခုနဘုံကအတန်လေးကိုကိုကညမ်းတက်လို့လားဒါစီလိုချင်းပုံစံဆိုအချင်းကြီးမယ်ဆိုတော့အဲ့ဒါကြီးဆူလိုက်တဲ့အခါကျတော့အဲ့တော့မှအဲ့ဒီချင်းကြီးပြန်ထည့်တဲ့မူရင်းတွေရောအဆူနဲ့ပြန်တက်ပြီးတော့လေးလာတော့မှဒါယူရေးမယ်ဒါနဲ့မရေးဘူးကန်နိုလေးကမှကြီးတော့ကန်နိုလေးကမြမပြည့်ရဲ့ဟောလိဝုဒ်ပဲဆရာကြီးပေါင်းသူရှိတယ်အကယ်ဒမီပူပါကြီးတဲ့ကန်နိုလေးလားအကယ်ဒမီဦးတန်းတွေလည်းကန်နိုလေးလားဒါရိုက်တာဦးဖုံးဟန်ကြီးကန်နိုလေးလားနောက်ကင်မရာမင်းအကယ်ဒမီမနဦးဘကြီးဦးဘကြီးနဲ့ဆိုသိခင်တာပေါ့အဲ့လိုရုပ်ရှင်တွေ့ကြုံနေရှိတော့ဇာလန်လေးတခုဇာလန်ထဲမှာစောင်းဝင်တီးတီးနေဆွေးဖို့ထုတ်မယ်ဇာလန်တခုရေးမယ်သူအဲ့ဝိရိယဇာလန်ပုံကဒါရိုက်တာပုံက
ဒီပုံကဆိုပြီးအဲ့လိုစဝင်မယ်ဆိုပြီးဝင်တာဥပဒေချန်လည်းမမြင်ဘူးမရောက်ဘူးမိုက်ခရိုဖုန်းနဲ့မတွေ့ဘူးမပြောဘူးတကြမ်းမှဆွေမျိုးပေါ်မှာပြောတဲ့မိုက်ခရိုဖုန်းနဲ့တွေ့ဘူးတဲ့တချင်းဆိုတာလည်းမသိဘူးဂီတာလည်းမကောက်ဘူးကန်လည်းမကင်ဘူးအလုပ်ထိဂီတာလည်းမမြင်ဘူးနော်ဒရမ်စစ်ကောင်းကောင်းသူတို့နော်ဟိုနေဖြစ်တဲ့ဟိုဒရော်ရီခင်းနဲ့မင်းလေးဆရာမင်းလေးဆရာချန်ပီယံနေညော့အဲသူငားလာတဲ့ဒရမ်စုပဲတည်တယ်သူမျက်လုံးပဲဒရမ်ပဲမြင်ဘူးတဲ့အဲ့လိုကောင်ကအဲ့ဒါကြီးဝင်ရေးပြီးအဲ့ဒီကိုသွားပြီးတော့မိုးဆူလည်းတားကောင်တားကောင်လည်းမိုးဆူစီရိုချင်းနေရစီရိုဆက်စကလုံးစပေါ်တာကဝင်နေအတွက်ကြောင့်မလို့တိလားစီရိုအဲ့ဒီမှာဇလန်းဆိုလို့ရှိရင်မြမအတန်ဇလန်းကက်ဆက်ဇလန်းတပြားဇလန်းတွင်းညူတော့ပေါ်နေပြီဇလန်းငါစီရိုဇလန်းကိုမဲတင်လိုက်တာပေါ့နော်ငါစီရိုဇလန်းဆိုတာစီရိုသမားတွေနာနေပဖွဲ့တယ်စီရိုတိုင်မျိုးဇာလန်းဖြစ်ရမယ်လို့ရတော့ငါစွန့်ဦးတီချွင်းသူစီရိုဓမ္မပေါ့အကိုကိုလုတ်ပြီးတော့ရေးတာတမီးရအောင်မြင်သွားတယ်ကွာတတိုင်းတပီလုံးအောင်မြင်သွားတယ်အောင်ဟောစရာကောင်းတယ်တပီလုံးတပီလုံးမောင်ကြီးညိုင်းတန်နေရပါတော့အောင်မြင်ဆုံးအာတခါလေခြွေတော်မူတစ်ချိန်မှာတင်ဖို့ခံကလားအချင်းကိုဆူရဲခါမှာအာတိတ်ကောင်းတာပဲခြွေတော်မူငါတဲ့ခိုင်ကိုအာခြွေကိုကပြန်လာထောင်းသဘောရိချအာတဲ့ဟုတ်နေပါလားလူကြီးကလားဟုတ်ရဲ့လားအေးမိမလည်းစင်ပြခိုးချရလေအာတိတ်တော်လာပဲချီမုန်ခံဒီလားအကူနေရလဲမဟုတ်ကဟုတ်ကတွေကွာမိဘတွေရှောက်ရင်းနေရလေအာအာဘေးနေအာဘေးနေတိတ်တော်ကတော့ထင်ရှားသွားကြတာပေါ့နော်ဘုန်းကအရင်ယူဆလဲတင်းဆောင်နေမယ်ဆိုလို့ရှိရင်လက်မခံပါနဲ့ဖြောင်းမှတ်မယ်ဆိုလို့ရှိရင်တော့လူဘဝရဲ့တိုးတက်ဖို့အတွက်ဘဝကြီးတိုးတက်ဖို့အတွက်အဲ့ဒီပြင်တန်တဲ့ကြီးလွတ်မြောက်ဖို့အတွက်တုံးရရှိပြမင်္ဂလာတရားကိုကျွန်တော်တင်ပြသားလို့အနေကကလေးလေးစားစားလူချောင်းပူတည်အောင်ပြောခြင်းနဲ့ဒီစီစဉ်လို့ဒီကုတ်ချိုးလို့အောင်မောလဲမောပြီးခွင့်လို့ကြပါ